Yongji Du Tama Chan, Anna Pun Chan, Shima De Kruin Chan, Akanji Nga Le, Nangan O Ti Tong Chin, Akan Nga Ma Kong, Damati Chan Sabani, Domo Dina Po Pia Chin, Di, Tia Dina Po Pia Chin, Tatam Ho Ba, Jima Do Yu Jabi, Ho Cha Chin Chetti, Tu Dina Rin, Kuro Piaga, Nangan Doi Timi Lakanani, Mioli Ataya Mi Chong Yam Yago, Shim Yadi, Tu Dina Di, Kedinji Diajamho, Kedinji Miyashi Dumyago, Hojajin Lemho, Debero Miado, Udi Hobiojin Pieti, Kanyinga, Demani, Kuro Pia Nanganore Suza Dieka, Pedi Yami Ponza Anita, Simi Udita, Niyama Mia Pieti, Kredoa, Bian Pietima Kanido, a tape pisopan, and Naga Tomas Loni, Tasani, Kuro Pia Lulogari Shinese, Debero Miado, no tight on the Japieti, Yakuka, Kuro Piati, Kangan Nangari Suzan Dole, Tudomo di Danadi, Saint Alone, Kuro Pia Suzan de Gedo, Swemat Suzan Niyami. Piaji Gala repressing, the King Yeshu another town Ocho di Gala repressing, Jonji do the Beromia, Jinja Yami, Jen Lakanamia Pieti. Dida Nadi, Yuda Tonsan, and not that Mujandi. Uoma Kanjinga Kangan Nasanetri, meantime being a mamia, Kanjinga Kangan Nasatoma Nasalidri, Shibulini, Kanjinga Kangan Tonsangari, Jerusalem Jamia, Bawindi. Todo Ted doing Hobo Chendi, Mayon the Humusotaba. A tight doing lago, a naga doing lago, Idula Miaga, Yeshu Kretoa, Vajin Pieti, she can you Nanja and Pieti. Gaji, Mingla de Yamia, Kanyinga, Kanga de Masani, and get de Mani, Didanago, Kongi Mingla be a puliti, Piadaki Nangano, de Yapieti, Diadi the Nai, John Yamiani, Anitara Miadi, Loka Amu Yamiani, Sanjindi. A.W. Dozaga, Luta Mines in the Shoutway, Apuma Pianido, Mingla de Yapieti. Lina de Moody, Luda Boda Bawadi, Ido Shiti, who caught the moon lauti, who sodi. Angeto, Pramazo Mingla Zagama, Sin alone nature dunya, Mingla Shiti de Yazaga Pieti, Luda Bawapi, Say Anga Jinguma Soluba, Lina Swa Sinzabima, Senator Jack Richard Pieti, Sin alone nature dunyadi, Luwai, a chinny pipo, Koguya Mabon Utishi, Piada Kinguda, Miku, Akujadi. Piada King Guma Toba Jingu, a sing, Nelin Jadi. Kong and Nangan also Dima, Mimina, Atta Kimelia, a Chadu Miata, Uzabi, a Jobu Jim Pieti. Angeli, Samada Nidua to Miadi, Mingla Shijai. Dinta Chanaya Niyanai, Sondi Jaomi, Soda Yong Yanyi, Mondi Mukanya Jingu, Masuluba. The King Yeshuni, Meta Payado Jau, Saint Union Kanya Jingu, Solo Di. Critone Patato, Loga Tamiai, Saiti Kai Najin Yingu, Solo Di. Mimi Pijau Mahobe, Namaro Miaja, Critogu, Nimbe Jadunya, Kayuna Rogu, Lama Kandunyai, Sienda Kapijin Kanya Dunyaneta, a Jongwindi. Todu Miai Jamia Yimiago, Payashinga, Topi Lay Me. Pia Kanji Nasate, Kangali. Shonji Du Miatra, Miamma Boa, Sienya Jay Piri, Mioji Du Miatra, Tara, Nidua Jin Pieti. Angenga, Tadia Mingla Diyama, Say Thing Win Dunya Dumya, Piro and Quayami Jam Pieti. Lu the Board of Awadi, Jaya and Wita Miata Pieti. Dodo, Credoi Winning Donny Pompa Toka, Nunya Thing Win Yiji Di. Nilu Paya Pietuadi. Shinjin Thing Winjindi. Ocho nature jinga asapiuti. Luyana, Yiji thing we do the Piata came Muro night, Chinigeto, Jansuan tati shi ninety. Amuro be and Yago, Quega ninety. Angecha, now Mingla de Yama, Chamachin Paramigu, Sanga to Nai Mingla de Yapiati. Todu Miadi, Water Dadwin, Chamaswa attaching Jadu Mapiati. Yoda Chamachin, Gondeka Shijin, Diamia Tajinpi, Lu Dainwindwin, Winsandi. Adeno Redule, let to Jaja Chamachin, Shabwe to Mapiati. Gamilia Branfuga, Loga Sanigo, Salanga Muchimho, Credoi de Ganjigo, Namutana Dumia Pieti, who Suradi, Credo Pianangan of the Tondo Aka, Walinza Kanzami Dumia Pieti. Chamachin Diaga, Mabiasinato, Amizon Niado, Puson Tadumia Pieti. Angekone, the Kimjai Nanganodi, the Naso Matado Dumiadi, Mingla Shijadi. Tanajin Sodima, Maza Kunyajin Pieti, Sinadoka Kayamigo, Machija Jim Pieti, Tani Api, Totuya Kakepana, Winyo Pishin Jim Pieti, Ludamia, a pit and Kayamago, Machija Doja, Critoga Winyo Pishin Jimu Pieti, Crito Piadi, Joni Dumia make on sweet the Hapieti, Totu di Tanaso Machin Kayami, Iniari, a pitamiago, Gedinchin Pita Najin Nimasaima, Ludanajin Mum Hoba, Chuin Jamishido, Sula Sam Pieti.
ယုံကြည်သူများ၏နေ့စဉ်အသက်သာနှင့်အနာဂတ်နေ့ရက်များတွင်လည်းဂရုဏာတော်ရှိမည်တစ်ကောခန်းကြီး3ခန်းငယ်12မှ15ဟုဆိုထားသည်ဂရုဏာတရားမရှိသူသည်ကိုယ်တိုင်လည်းတနာဆုံးမခြင်းခံရမည်မဟုတ်တနာဆုံးမခြင်းဂရုဏာမရှိသူသည်ဘဝဆုတ်ယုတ်သည်အငယ်ရှိစိတ်နှလုံးဖြူစင်သူတို့သည်မင်္ဂလာရှိကြ၏ထိုသူတို့သည်ဖျားသခင်ကိုမင်းရလက်တံစိတ်နှလုံးဖြူစင်သူသည်စိတ်တော်ရွယ်ချက်စင်ကြယ်သည်အတွင်းအမြင်ကြည်လင်သည်တိမ်တလာကင်းစင်သည်တဘောထားပြည်သည်ဖျားသခင်ကိုမင်းရသည်ဟုသောစကားသည်အတိတ်ပဲအမျိုးမျိုးပေါက်နိုင်သည်ပထမအချက်မှာနှုတ်ဘတော်ဝိညာဉ်တော်နှင့်အပြည့်ဝမိတ်ဆာဖွင့်နိုင်သည်ဒုတိယအချက်မှာတဘောအလုံးပြားတဲ့ယူပါယုံရှာရှိသည်တတိယအချက်မှာသခင်ယေရှုပြန်လည်ကြွလာသောအခါဖူးမြော်ခွင့်ရသည်စရုဒ္ဓအချက်မှာဘုရားသခင်ကိုထာဝရဖူးမြော်ခွင့်ရသည်အငယ်ကိုယံငိမ့်စေသက်တော်သူများသည်မင်္ဂလာရှိ၏ထိုသူများသည်ဘုရားသခင်၏သားတော်ဟုခေါ်ဝါခြင်းခံရလက်တံဤနေရာတွင်ဆစ်ဆက်ငြိမ်းချမ်းရေးလူလားသူများကိုမပြောရန်တတိပြုပါယံငိမ့်အေးစေသူသည်ဆစ်ဆက်ငြိမ်းချမ်းရေးပြုလုပ်သူကိုဆိုလိုသည်ခိုက်ရန်ဖြစ်ပွားမှုအငင်းဖြစ်ပွားမှုတစ်ဖက်နှင့်တစ်ဖက်ရန်ဆောင်မှုများကိုငြိမ်းချမ်းရန်အေးအောင်ပြုလုပ်သူများဖြစ်သည်ထုံငင်းချမ်းရေးပြုလုပ်သူများသည်ဖျားသားတော်ဟုဂုဏ်ပြုခြင်းခံရမည်မိခဲတို့ဖြစ်စီမည်နှင့်ယေရှုခရစ်တော်ကိုလက်ခံသူသားလည်းသားတော်ဟုခေါ်ခွင့်ရသည်ယောဟန်ခြင်း1ခန်းငယ်7မဟုတ်ပါငင်းချမ်းရေးပြုလုပ်သောယုံကြည်သူများသည်မိမိကိုယ်ကိုဖျားသားတော်အဖြစ်ထင်ရသူများဖြစ်၍တနေ့သောအခါဖျားသခင်ကမိသားစုဝင်ဖြစ်ခံယူမည်အငယ်30ငင်းပန်းနှိပ်စက်ခြင်းနှောက်ယှက်ခြင်းခံနေရသူများမင်္ဂလာရှိသည်ထို့သောမိမိတို့မာယွန်းအားနှဲ့ချက်ကြောင့်မဖြစ်ရနာမတော်ကြောင့်ခံစားခြင်းဖြစ်ရသည်တမန်တော်ကြောင့်ငင်းပန်းနှိပ်စက်ခြင်းခံရသူများအတွက်ကောင်းကင်နိုင်ငံသောအာမခံချက်ပေးထားပါသည်ဖရာတရားမသိသည့်လောကီသားများသည်မိမိတို့ကိုယ်ကိုဖြောင့်မတ်မကန်သောသီလရှင်များဟုထင်မှတ်နေကြသောကြောင့်ယုံကြည်သူများကိုမုန်းသီးကြလိမ့်မည်အငယ်7နောက်ဆုံးဖော်ပြသောမင်္ဂလာတရားမှာထက်ကြွခြင်းနှင့်တူတော်လဲ क्वे ပြသည်အထပိုင်းကျမ်းပိုက်သည်ဖြောင့်မတ်ခြင်းအတွက်ညင်ပန်းနှိမ့်ဆက်ခြင်းခံရသူဖြစ်၍ဤကျမ်းပိုက်သည်ယေရှုနာမ၌ညင်ပန်းနှိမ့်ဆက်ခြင်းခံရသူများဖြစ်သည်တပည့်တော်များသည်ယေရှုနာမ၌သစ္စာရှင်များဖြစ်သောကြောင့်ညင်ပန်းနှိမ့်ဆက်ခြင်းကဲ့ရဲ့တယောခြင်းခံရမည်မှာတေချာသည်တမိုင်းကတောင်းဆိုနေသည်ယေရှုနောက်လိုက်များကိုလောကသားများကညင်ပန်းနှိမ့်ဆက်ထောင်ကျသက်ဖြတ်ကြသည်အငယ်7ယေရှုနာမကြောင့်ညင်ပန်းနှိမ့်ဆက်ခြင်းဆင်းရဲဒုက္ခရောက်လေဝမ်းမြောက်စွာခံယူကြရသည်ရှေးပရောဖက်များသည်ထိုသို့ခံစားခဲ့ကြသည်ထိုပရောဖက်များနှင့်အပေါင်းဖော်များတို့မဟာဆုလက်ဆောင်အစဉ်သက်ရှိနေသည်ထိုပရောဖက်များ၏သစ္စာရှိရှိရဲဆန်းသက်သည့်သည့်မြောက်မောက်ကာလသမကအနာဂတ်ကာလတိုင်အောင်မြဲမြံမီအင်းမင်္ဂလာတရားများသည်ခရစ်တော်၏နိုင်ငံတော်သားများအတွက်နမိတ်ပုံရိပ်များဖြစ်သည်ဖြောင့်မတ်ခြင်းငယ်ချောင်းငိမ့်သက်ခြင်းအငယ်ကိုပျော်ရွှင်ခြင်းအငယ်စနစ်တို့ကိုမိမောင်းထိုးပေးထားသည်ဤချက်များကိုပောလုကအထူးပြု၍ဤသို့ဖော်ညွှန်းထားသည်ဖျားသခင်နိုင်ငံတော်သည်အစားတောင်းနိုင်မတည်ဖြောင့်မတ်ခြင်းငိမ့်သက်ခြင်းသက်ရှင်သောဝိညာဉ်တော်အပြင်ခံရသောဝမ်းမြောက်ခြင်း၌တည်၏ယောခန်းကြီး14ခန်းငယ်18ခခွေယုံကြည်သူများသည်စားနှင့်အလင်းခန်းကြီး5ခန်းငယ်73မှ16အငယ်73တပည့်တော်များကိုစားနှင့်ခိုင်းနှိုင်းထားသည်စားသည်အစားအစာတွေမရှိမဖြစ်လိုအပ်ချက်ဖြစ်သကဲ့သို့လောကသားများအတွက်တပည့်တော်များလိုအပ်သည်စားသည်ပုတ်တိုးပျက်စီးခြင်းကိုကာကွယ်သည်ရေငတ်စေသည်အငံ့အယတာရှိသည်ထို့ကဲ့သို့ပင်တပည့်တော်များသည်လည်းလူအဖွဲ့စီတွေမရှိမဖြစ်သောအရာအခြားသူများကိုတမာတရားငတ်မွစေသူများဖြစ်ရသည်အကယ်၍စားသည်အငံ့အယတာပျောက်ကင်းလျှင်မိတို့အတုံးကြမည်နှင့်အငံ့အယတာပြန်မရနိုင်မှမိသည့်အရာတွေမဆိုးအတုံးဝင်တော်ပါမြေကြီးပေါ်တွင်ပြည့်၍နင်းချေဝေရန်သာရှိသည်ထုံကြောင့်ကိုဗန်နစ်ကဤသို့ဆိုသည်စားသည့်ဓာတ်တထုဖြစ်ဖွဲ့စည်းထားသည်အကယ်၍အငံဓာတ်ပျောက်ကင်းလေတန်ဖိုးမရှိတော့ပါအတုံးဝင်တော့ပါအရှိတိုင်းတွင်စားကိုအခြားမတန့်ရှင်သောအရာများသီးနိုင်များနှင့်ရောနှောသောကြောင့်အငံဓာတ်ရော့နေပျောက်ကင်းတတ်သည်ထို့သို့ရောနှောကလက်လွန်၍အငံဓာတ်ပျောက်ကင်းသွားလေစား၍မရတော့ပါမြေကြီးပေါ်တွင်ဖြန့်ခင်း၍နင်းချေဝူသာရှိတော်သည်တပည့်တော်များသည်လောကသားများ၏စားဖြစ်သည့်ဤဒေသနာအတိုင်းဆိုလေတပည့်တော်များသည်မင်္ဂလာတရားလောကစားများဖြစ်ကြသည်အကယ်၍ဝိညာဉ်အသိအမြင်ပျောက်ကင်းလေလောကသားများ၏ခြေဘွားအောက်သို့ရောက်သွားကြမည်လောကသားများကဖောက်ပြန်သောယုံကြည်သူများအားနင်းချေမှုစောင့်နေကြသည်အငယ်၁၄ယုံကြည်သူများသည်လောကအလင်းဖြစ်သည်ဟုသခင်ယေရှုကမိန့်မာထားသည်ခရစ်တော်ကိုယ်တိုင်သည်လေလောက၏အလင်းယောခန်းကြီး၈ခန်းငယ်၁၂ခန်းကြီး၁၂ခန်းငယ်35 36 46အဖြစ်ခံယူထားသည်သခင်ယေရှုသည်လောကအလင်းအချုပ်အချာဖြစ်၍ခရစ်ယာန်များသည်ထိုသခင်ယေရှုထံမှအလင်းရောင်ပြန်ဟပ်သူများဖြစ်သည်နေ၏လင်းရောင်သည်လှသို့ထိုးကြပြီးကဘာမြေသို့ရောင်ပြန်ဟပ်ခြင်းနှင့်တူသည်ခရစ်ယာန်သက်သာသည်တောင်ထိုင်း၌တည်သောမျိုးကဲ့သို့ဖြစ်သည်ပတ်ဝန်းကျင်အမောင်ထုတစ်ခုလုံးကိုအလင်းပင်းစွမ်းနိုင်ရသည်
ခရစ်တော်၏တုန်သင်ချက်လင်းများကိုမိတိယာကားမှဖုံးအလင်းကွယ်ခြင်းမပြုနိုင်ပါအငယ်၅၅မှ၆စီမီကိုတောင်းစလားအောက်၌ထွန်းထားယူမရှိပါအိမ်တစ်ခုလုံးအလင်းရောင်ပေးနိုင်အောင်စီမီတိုင်ပေါ်မှာတင်ထားရပါသည်ကိုတော်ဖျားတုန်သင်ချက်များသည်ယုံကြည်သူများဘွားအတွက်သာမဟုတ်ပါအခြားသူများကိုလည်းအလင်းရောင်ပေးနိုင်ဖို့ဖြစ်သည်မိမိပြုသောအလုပ်ကောင်းအကျင့်ကောင်းများဖြင့်အခြားသူများကိုအလင်းပေးစွမ်းနိုင်ရမည်ထိုခရိယံအကျင့်ကောင်းကိုတွေ့မြင်ခြင်းအဖြစ်အခြားသူများကအဘဖျားသခင်ကိုချီးမွမ်းနိုင်စေရမည်ထိုပြုမှုသည်ခရိယံတို့၏အကျင့်လက္ခဏာဖြစ်သည်အတန်ချက်ဆက်ဖြင့်အော်ပြောခြင်းထက်အပြုမှုကောင်းသည်ပို၍အတန်ကျယ်သည်ကငယ်ပြည့်ညက်တရားပြည့်စုံစီဖို့ခရစ်တော်အခန်းကြီး၅ခန်းငယ်၁၇မှ၂၀အငယ်၁၇မှ၁၈လူများစုသည်ရိုးရာထုံနှန်းစင်လာ၌အမိအရာခြေကုပ်ယူသူများဖြစ်သည်သခင်ယေရှုကြွရောက်လာခြင်းသည်လည်းမောရှိပြည့်ညက်သည့်ကျမ်းများကိုပြည့်စုံစေဖို့ရောက်လာခြင်းဖြစ်သည်ပရောဖက်များ၏ဟောကြားချက်များကိုဖျက်ဆီးဖို့မဟုတ်ပြည့်စုံစေဖို့ဖြစ်သည်ပြည့်ညက်သည့်ကျမ်း၌ပါရှိသောအငယ်ဆုံးစာလုံးဘဲနုတစ်လုံးကိုမှပျက်စီးစေမည်မဟုတ်ဟုယေရှုကအာမခံသည်အကောင်အစဉ်ပြည့်စုံစေမည်ဘဲနုဆိုသည်မှာဟေဘရဲသတ္တာတွင်အငယ်ဆုံးသောစကားလုံးမြမတတာရဆိုလေအောက်ကမည်တည်တည်တင်တကယ်သို့အဆက်ပြောက်ဖြစ်သည်တမာကျန်ကိုတကိုးတော်မှုတ်သွင်းထားသောကြောင့်အရေးမကြီးမပါမရှိနေလေလုံလောက်တည်ဟုသောစကားလုံးအရေးသားမျိုးမရှိဟုယေရှုသိရှိသည်အရေးမပါသောဘိန်းနုတစ်လုံးပါသည့်ကြမ်းချက်တစ်ပိုက်တလီမှမရှိပါပြညတ်တိတရားများပျောက်ပြတ်သွားမည်ဟုယေရှုဖျားမပြောပါအငယ်ဆုံးသောဘိန်းနုတစ်လုံးများပြည့်စုံခြင်းသို့မရောက်မီမပျက်စီးစေရဟုဆိုပါသည်ယနေ့ယုံကြည်သူများဤဝိသေသနာလက္ခဏာကိုပိုင်းခြားသိမြင်အပ်သည်ဤကျမ်းချက်တွင်ဖော်ပြသောပြည့်ညတ်တိကျမ်းနှင့်ယုံကြည်သူများ၏ရှင်နွယ်ပုံကိုအချင်းချင်း၍လည်လာကြည့်ကြပါစို့။ယုံကြည်သူများနှင့်ပြည့်ညတ်တိကျမ်းဆက်နွယ်ပုံပြည့်ညတ်တရားဆိုသည်မှာဤဒေလာလူမျိုးများလိုက်နာရန်ဖျားသခင်ကမောရှိသို့ပြဋ္ဌာန်းပေးခြင်းဖြစ်သည်။ပြည့်ညတ်တိတရားကျမ်းများကိုဖတ်မြောက်ရကျမ်းခန်းကြီး20ခန်းငယ်37ဝပိယကျမ်းတရားသူကြီးကျမ်းများတွင်တွေ့ရ၍အနှစ်ချုပ်မှာပြည့်ညတ်တော်10ပါးဖြစ်သည်။ပြည့်ညတ်တရားသည်ကယ်တင်ခြင်းနည်းလမ်းမဟုတ်ပါတမန်တော်ခန်းကြီး73ခန်းငယ်39ယောခန်းကြီး3ခန်းငယ်20ဂါလာခန်းကြီး2ခန်းငယ်16 21ခန်းကြီး3ခန်းငယ်17မိမိတို့ပြစ်ကိုတွေ့မြင်သိသာစေရန်ယောခန်းကြီး3ခန်းငယ်20ခန်းကြီး5ခန်းငယ်20ခန်းကြီး9ခန်းငယ်9တစ်ကောခန်းကြီး15ခန်းငယ်16ဂါလာခန်းကြီး3ခန်းငယ်19နှင့်ဖျားသခင်ကြီးစုတော်ဘတ်တို့ခြေဦးလဲစေရန်ဖြစ်သည်ဤတွေလာလူမျိုးတို့ပြဋ္ဌာန်းခြင်းဖြစ်တော်လဲခေတ်ကာလအဆက်ဆက်လူတိုင်းအကျင့်လက္ခဏာအတွက်လဲအကျုံးဝင်သည်ယောခန်းကြီး2ခန်းငယ်14မှ15ဖျားသခင်သည်ဤတွေလာလူမျိုးကိုကမ္ဘာလူသားများကိုစားပြည့်ညက်တရားပြဋ္ဌာန်း၍စမ်းစစ်သည်ထို့ကြောင့်ဤတွေလာလူမျိုး၏စမ်းစစ်မအောင်မြင်မှုသည်လူသားများ၏မအောင်မြင်မှုဖြစ်သည်ယောခန်းကြီး3ခန်းငယ်19ပြည့်ညက်တရား၏နောက်ဆက်တွဲဖြစ်တေးချင်းအပြစ်တန်ကလိုက်လာသည်ဂါလာခန်းကြီး3ခန်းငယ်10ပြည့်ညတ်တစ်ခုချိုးပေါက်ခြင်းသည်ပြည့်ညတ်တရားအလုံးကိုပြည့်စည်သည်ယာခန်းကြီး2ခန်းငယ်10ပြည့်ညတ်တရားချိုးပေါက်ခြင်းသည်နှင့်တေးချင်းအမင်္ဂလာပေးသင့်သည်ဖျားသခင်ဖြောင့်မတ်ဆင်ကြခြင်းကအပြစ်အဖို့ခါကိုပေးဆက်ရန်အကြောင်းထမ်းလာသည်ထို့ကြောင့်ထိုဖို့ခါပေးဆက်ပေးရန်သခင်ယေရှုသည်ဤလောကသို့ကြလာ၏အပြစ်အဖို့ခါကိုပေးဆက်သည်ထိုအရှင်သခင်ယေရှုသည်ကာယကံမြောက်ပြမှုကျူးလွန်ခြင်းမရှိပြည့်ညတ်တရားကိုမကျူလွန်သို့သောပြည့်ညတ်တရား၏ပြဋ္ဌာန်းချက်အတိုင်းသူ့အသက်ကိုအသေးခံသည်ထို့ကြောင့်ပြည့်ညတ်တရားကအင်းဥလိတည်တင်းကောင်းကိုမဟုတ်ဆိုနိုင်ပြည့်ညတ်တရား၏ခိုင်မာခြင်းနှင့်ပြည့်ညတ်တရား၏ပြဋ္ဌာန်းချက်မှာခရစ်တော်ဘုရားကကွင်းလွန်ကျွတ်ရွေးနှုတ်ခဲ့သည်ထို့ကြောင့်သခင်ယေရှုကိုယုံကြည်သူသည်လည်းပြည့်ညတ်တရားအောက်မှာမရှိယေရှုတော်အောက်မှာရှိသည်ယောခန်းကြီး6ခန်းငယ်14ခရစ်တော်ပြုသောအမှုတော်အားဖြင့်ပြည့်ညတ်တရားကိုတချိုလိုက်သည်ပြည့်ညတ်တရား၏အပြစ်ဒဏ်ကိုတစ်ချိန်တစ်ခါသာပေးဆက်ရသည်ထိုပြစ်ဒဏ်ကိုသခင်ယေရှုကတခါတည်းပေးဆက်ခဲ့ပြီဖြစ်သောကြောင့်ယုံကြည်သူများကထပ်မံပေးဆက်စရာမလိုတော့ပါထို့သောဖြင့်ပညာတရားသည်ခရိယလောကမှာမိမ့်မိန်လွင့်ပါသွားသည်နှစ်ကောခန်းကြီး3ခန်းငယ်9မှ17ခရစ်တော်မကြွလာမီကာလတွင်ပညာတရားသည်ကျူးရှင်စရာဖြစ်သည်ထို့သောယခုမူကယ်တင်ခြင်းဆောင်မူပေးအောင်မြင်ကြပြီဖြစ်သောကြောင့်ကျူးရှင်စရာမလိုတော့ပါဂါလာခန်းကြီး3ခန်းငယ်24မှ25ပြညတ်တရားအောက်မှာမနေရတော့ပါဟုဆိုတော့လေပြညတ်တရားမရှိဒါမရှိရှင်နေသည်မဆိုလို့ပြညတ်တရားသည်ပိုး၍ခံကတ်သောခရစ်တော်၏တရား၌တစ်ကောခန်းကြီးကိုခန်း၂၁၌ရှိနေကြသည်ထိုတရားသည်နူးညံ့သည်အပြစ်တန်ပြေချိန်ချောက်ခြင်းမရှိကယ်တင်ရှင်၏အလိုတော်တိုင်းဆွဲဆောင်သည်သခင်ခရစ်တော်ကဘဝတစ်ခုလုံးကိုပိုင်ဆိုသည်ယုံကြည်သူအများပြားကပြညတ်တော်ဆေးပါးကိုလိုက်နာဖို့လူသေးသလားဟုမိတတ်ကြသည်အဖြေကရှင်းနေပါသည်ကိုတော်ဖျားရောက်ရှိလာခြင်းသည်ပညာသည်ကျမ်းများကိုဖျက်ဆီးဖို့မဟုတ်သဖြင့်ယေရှုတော်တရားအောက်၌ရှိသောယုံကြည်သူများသည်ပညာတရားကိုမပစ်ပယ်ရပါ
ခိုးခြင်းတနာတက်မှတ်ခြင်းလူတက်မှုများအဆရှိသည့်ပြစ်မှုများသည့်အပြစ်ဖြစ်ပါသည်ထိုပြညတ်တော်၁၀ပါးမှာ၉ပါးကိုသမတိကျမ်းတွင်ထပ်မံအတည်ပြုထားပါသည်ပညတ်တရားကဲ့သို့တင်ခြင်းပြင်းထန်နှင့်ဒုံမတွဲတော်လည်းဘုရားသခင်၏လူများဖြောင့်မတ်ဖို့သွန်သင်ထိန်းချောင်းပါသည်ခြံထားသောပညတ်တရားတစ်ခုမှာဥပုံနှင့်အကြောင်းဖြစ်သည်ခွင့်ရများကိုဥပုံနှင့်စောက်ဖို့သွန်သင်ခြင်းတစ်ခုမှမရှိပါတတမနှင့်စနေနေ့ကိုဆိုလိုသည်မယုံကြည်သူများအတွက်ပညတ်တရားသည်ဆုံးခန့်တိုင်ခြင်းမရှိသေးပါပညတ်တရားကိုအသုံးပြုသည့်အတိုင်းအသုံးပြုလေပညတ်တရားသည်ကောင်းမှုကြောင့်ငါတို့သိကြ၏တတိခန်းကြီးတေခန်းငယ်ရှင်ပညတ်တရားစောက်တင်ခြင်းဖြင့်အပြစ်တုဆိုင်များသိရှိ၍နောင်တတရားပြတာပါသည်တို့သောကဲတင်ခြင်းရရှိပြီးသူများအတွက်အရာမထင်ပါတို့ရာတွင်တရားဥပဒေများသည်လူကောင်းတို့အတွက်မဟုတ်တတိခန်းကြီးတခန်းငယ်ကိုဆိုထားပါသည်ဖြောင့်မတ်သူများသည်ပညာတရားနှင့်ပြည့်စုံရသည်ဇာတိပဂတိအတိုင်းမကျင်ဝိညာဉ်ပဂတိအတိုင်းကျင့်သောငါတို့သည်တရား၌ပါသောပညာကိုစောက်ရှောက်မိအကြောင်းသည်ယောခန်းကြီးရှင်းခန်းငယ်လေးထို့ကြောင့်သခင်များကိုယ်တိုင်တုန်သင်သောတောင်မောသေဒနာများသည်ပညာတရားထက်သားလုံးမြင့်မြတ်သည်ပြည့်စုံသည်ပညာတရားကလူသက်မတရားဟုတားမြစ်ရာတွင်သခင်ယေရှုကမိသူကိုမှအမုန်းမဖက်ရဟုဆုံးပါသည်တောင်ပေါ်သေးနာသည်ပညာတရားကိုစောက်ထိန်သည့်အပြင်ပုံမူလေးနှင့်သိမ်ဝင်သည်အငယ်ဆက်ကိုသခင်ပြား၏သေဒနာသို့ပြန်သွားကြရအောင်သခင်ယေရှုကပညာတရားကိုတပတ်ဖြေလျှော့ပေးထားသည်အဘယ်ကြောင့်ဆိုသောဇာတိပဂတိသားများဖြစ်သောကြောင့်လုံလုံလည်လည်ဖြေလျော့၏မဖြစ်ထို့သောတပတ်ဖြေလျှော့ယုံများနေပင်ပညာတရားကိုအကုန်လုံးဖယ်ရှားခြင်းကြသည်ပညတ်တရားတစ်ခုချိုးပေါက်ခြင်းသည်အခြားသူများကိုထိုးသို့ချိုးဖောက်နိုင်ကြောင်းတွင်တည်းကဲ့သို့ဖြစ်ပြီးထိုးသူသည်ကောင်းဝင်နိုင်ငံတွင်တိမ်ငယ်ဆုံးသောသူဖြစ်လိမ့်မည်ထိုးသူများကောင်းဝင်နိုင်ငံသို့ဝင်ရောက်ခြင်းသည်အံ့ဩစရာဖြစ်ပါသည်ထို့သောခရစ်တော်ကိုယုံကြည်လျှင်ကောင်းဝင်နိုင်ငံသို့ဝင်ခဲ့ရသည်မဟုတ်လားကောင်းဝင်နိုင်ငံသို့ဝင်ရောက်ခွင့်သည်လူလောက၌ရှိစဉ်သစ္စာရှိရှိယုံကြည်ခြင်းအပေါ်မူတည်သည်ကောင်းဝင်နိုင်ငံတော်တရားကိုနာခံလိုက်လျှောက်သူအခြားအရာများကိုတွင်တည်သောသူသည်ကောင်းဝင်နိုင်ငံတွင်ကြီးမြတ်တော်သူဖြစ်သည်အငယ်20ကောင်းဝင်နိုင်ငံတော်ထဲသို့ဝင်ရောက်ခြင်းသူများသည်ကျမ်းတတ်ပုဂ္ဂိုလ်နှင့်ဖာရိရှဲများတုံ့ပြန်ချက်တဲ့ဘုရားသခင်လူတော်အတိုင်းလှမ်းလျှောက်ရမည်လူမြင်ကောင်းအောင်လူရှိသူရှိနှင့်အများမြင်တွင်ကြောက်တူတော်မလုပ်ရအပြင်းမလက္ခဏာလှပအောင်ချေမုန်းခြင်းတဲ့စိတ်မနှောဖြူစင်ဖို့သခင်ယေရှုအမိတ်တော်ရှိသည်တခုတည်းသောဖြောင့်မတ်ခြင်းအကြောင်းတရားမှာတားတော်ကိုကယ်တင်ရှင်သခင်အဖြစ်လက်ခံယုံကြည်ခြင်းနှစ်ကောခန်းကြီးငါခန်းငံနေဖြစ်သည်ခရစ်တော်ကိုအမှန်တကယ်ယုံကြည်သူသည်ခရစ်တော်ဟောကြားခဲ့သောတောင်ပေါ်ဒေနာအတိုင်းလက်တွေ့အသက်ရှင်ကြသည်ဂါကြီးအမျက်တော်သားကိုတတိပင်တုန်တင်ခြင်းအခန်းကြီးငါခန်းငံ21မှ26အငယ်21တရားသခင်ကလူသက်ခြင်းကိုတားမြစ်ခြင်းကြောင့်နှင့်အကယ်၍လူသက်မှုကျူးလွန်လေအပြစ်ဒဏ်ခံထိုင်မိအကြောင်းသာလေသခင်ယေရှုလက်ထက်ယူရများကနားလေကြသည်ပညာတရားမပြထမ်းမီထို့သို့နားလေကြသည်ကပောက်ကျန်ခန်းကြီးကိုခန်းငယ်6ကြာလာသောအခါပညာတရားအဖြစ်ပြထမ်းလာသည်ထိုလူသက်မှုအကြောင်းနှင့်ပတ်သက်၍သခင်ယေရှုကငါပညာတည်ကားဟုအစချီ၍မိန့်တော်မူသည်အမျက်တော်သာထွက်ယုံများနှင့်လူသက်မှုကျူးလွန်သည်ဟုမတတ်မဲ့ခဲ့ကြတော်လဲသခင်ယေရှုကငါ၏နိုင်ငံတော်သည်လူသက်ရဲ့စိတ်ကူးကြံစီလျင်ပင်လူသက်မှုကျူးလွန်ရာရောက်သည်ဟုဆိုသည်လူသက်မှုဖြစ်စေသောအမျက်တော်သာပုံစံ၃မျိုးကိုဆက်လက်ရှင်းပြထားသည်အငယ်22ပထမဆုံးအချက်မှာညီအကိုကိုအစမတန်အမျက်ထွက်တော်သူဖြစ်သည်ထိုသူသည်ယုံ၌အပြစ်စီရင်ထိုက်သည်လူတိုင်းအမျက်တော်သာထက်သက်ကြပါသည်ထိုသောအမျက်တော်သာထွက်ခြင်းသည်ဘုရားသခင်၏အမြင်တွင်အပြစ်စီရင်ထိုက်သောအမှားဖြစ်သည်အမျက်တော်သာသည်တရားမျှတခြင်းကိုစော်ကားကျူးလွန်၍အမှားယုံဖြစ်စေသည်ထို့အပြင်ညီကိုကိုကဲ့သောသူကိုလည်းအပြစ်စီရင်ထိုက်သည်ထိုခေတ်ကာလတွင်ရခါဟုသောစကားလုံးအသုံးများသည်မခန့်လီစားလုပ်ခြင်းဆဲတိုင်းထွားခြင်းဟုအနံ့ရသည်ထိုကဲ့သို့သောသူသည်သူမျိုးသည်လွတ်တော်၌အပြစ်စီရခြင်းခံရသည်လွတ်တော်ဆိုသည်မှာဒေတာဆိုင်ရာအစင်းမြင့်ဆုံးတရားယုံဖြစ်သည်နောက်ဆုံးချက်မှာညီကိုအားအယူဆွဆွဲဆဲဆိုခြင်းဖြစ်သည်ဤနေရာတွင်အယူဟုသောစကားသည်အတိတ်ပဲများစွာခြေပြန်သည်အကျင့်လက္ခဏာတာမန်လူနှင့်မတူဖောက်ပြန်သူကိုဆိုလိုသည်ယနေ့ခေတ်ကာလတွင်ထိုစကားကိုဖောဖောတည်တည်သုံးသပ်ကြသည်ဘုရားသခင်စီရင်ပါစေဟုဆိုတတ်ကြသည်ဘုရားသခင်အားထိုသူကိုငရေပြီပို့ခိုင်းကြသည်သခင်ယေရှုကညီကိုကိုမိုချိုးမြစ်ချိုးအာမနာပြောသူသည်ဂေဟနာ၌မိရှုခြင်းခံရမည်ဟုမိတ်ဆွထားသည်ထို့အပြင်အမျက်တော်သာထွက်သူများသည်ယေရုရှလင်မြို့ပြင်ထုတ်၍ခေနုံကြိုက်ဝမ်း၌မိရှုခြင်းခံနိုင်သည်ထို့မိမှမိငိမ့်ခြင်းမရှိတဝင်းဝင်းလောင်နေသော
ဖွဲ့ပုံမျိုးဖြစ်သည်။တခင်ပြား၏စကားတော်သည်မတ္တာအပါသည်အမျက်တော်သာသည်လူသက်ချင်းမျိုးစစ်ဖြစ်သည်။ယုံရင်ကြံတန်းသောစကားသည်ဝိညာဉ်လူသက်သမားဖြစ်သည်။ချိန်ဆခြင်းသည်လူသက်မှုတရားခံဖြစ်သည်။ထိုအမျက်တော်သာပုံစံ၃မျိုးစလုံးသည်အပြစ်ဒဏ်၃မျိုးအသီးသီးထိုက်ကြသည်။တရားစီရင်ခြင်းလွတ်တာ၌အပြစ်စီရင်ခြင်းငရဲမီရှုခြင်းအပြစ်ဒဏ်အသီးသီးခံရမည်။ဖျားသခင်နိုင်ငံတော်တွင်ထိုအပြစ်မျိုးချက်သေးစွာတားမြစ်သည်။အငယ်23မှ24ထို့ကြောင့်မိမိညီကိုတော်၎င်းတပားသူကိုတော်၎င်းအမျက်တော်သာတင့်သူယူဆောင်လာသောပူဇော်တက္ကကိုဖျားသခင်ကလက်သင့်မခံစိတ်တော်နှင့်မတွေ့ထို့ကြောင့်ဥစွာကြည်အပြစ်လူချင်းလောက်ရသည်ထို့နောက်မှသာယူဆောင်လာသောပူဇော်တက္ကကိုဖျားသခင်ကလက်သင့်ခံသည်ထို့အကြောင်းအရာကိုယူဒာကျမ်းများတွင်ရှင်းယခင်ကလေးကပေအခရာတင်ရေးထားတော်လဲလက်တွေ့လိုက်နာကျင့်သုံးခြင်းမရှိကြပေသူကဘွေတော်မင်္ဂလာနှင့်ဆက်ဆက်၍ကျင့်သုံးရန်ရှင်းပြထားသည်အချားညီကိုများနဲ့တဟာဇာတာမရှိသောယုံကြည်သူ၏ဆက်ကပ်ကူးကွယ်ခြင်းကိုဖျားသခင်ကအတိအမတ်မပြုပါအငယ်25မှ26တရားဆွဲဆိုရန်စိတ်ရိုင်းဝင်နေသူနှင့်မိမိအပြစ်ကိုဝင်ချတောင်းပန်သူအကြောင်းကိုပုံဥမာပေးရှင်းပြထားသည်ယုံကတ်နေရာတွင်တရားဆွဲဆိုစိုင်းပြန်ခြင်းတက်နှုတ်နှစ်ဖက်ကျင်းပြည်လည်ခြင်းကပူကောင်းသည်ယုံကနေရာရောက်သူများသည်ပျောက်ဆုံးသောသူများဖြစ်သည်ထိုကြောင့်ကိုအချို့ကျမ်းစာပညာရှင်များကတဘောမတူကြတော့လေပုံဥမာဆိုလိုရင်းသည်ရှင်းနေပါသည်အကယ်၍တစုံတစ်ခုမယုံသော်လည်းကာယကရှင်အားအလင်းမင်းတောင်းမှန်ကိုဖြစ်သည်အကယ်၍အပြစ်မဝင်ခန့်နောင်တမရလေအနှစ်ထွင်ရမည့်အရာကိုပစိမ့်နှင့်ထွင်ငင်ရောက်သွားမည်အရာသာပူဆူသွားမည်အပြစ်တန်လိုက်လာမည်ထို့ကြောင့်တရားရုံးမရောက်ခင်ပြည်လဲအောင်ဖြစ်ရှင်မှာသို့မဟုတ်လေငွေကုန်ကြီးကြများသည့်အပြင်ထောင်နှန်းဆန်နိုင်သည်ငါသူတစ်ပါးကျင်ရပြစ်မာခြင်းကိုရှုတ်ချခြင်းခန်းကြီးငါခန်းငယ်29မှ30အငယ်29မှ28မောရှိပညတ်တိကျန်ကသူတစ်ပါးကျင်ရပြစ်မာခြင်းကိုကြက်တီးစွာတားမြစ်သည်ထွတ်20အငယ်24တရားခန်းကြီးငါခန်းငယ်28အပြစ်မကျူးလွန်ဘူးဟုဆိုခြင်းဆိုမီနှစ်ပင်ခန်းကြီးနှစ်ခန်းငယ်20ကမရကိုပြစ်မာသောကိလေသာပြည့်စုံသောမျက်စိရှိကြ၍ဟုတတိပေးထားသည်အပြင်းမတတန်အဖြစ်ကြီးညိုပဲရှိတော်လဲစိတ်နှလုံးယိုယွင်းညှဉ်းညွန်းသူများစွာရှိသည်ထို့ကြောင့်သခင်ယေရှုကတပည့်တော်များအားလူအပြင်းပန်းကြည်ယုံများနဲ့တန်ဖိုးမဆုံးဖြတ်ရန်နဲ့စိတ်နှလုံးဖြူစင်ဖို့တွင်တင်တတိပေးထားသည်ပြည့်ညတ်တရားကကိုတိလက်ရောက်မကျူးလွန်ရန်တားမြစ်ရင်သခင်ယေရှုကတပည့်တော်များအားလူအပြင်းပန်းကြည်ယုံများနဲ့တန်ဖိုးမဆုံးဖြတ်ရန်နဲ့စိတ်နှလုံးဖြူစင်ဖို့တွင်တင်တတိပေးထားသည်ပညာတရားကကိုတိလက်ရောက်မကျူးလွန်ရန်တားမြစ်၍သခင်ယေရှုကမနှောကံမသိဉ္ဇဉ်ပင်တားမြစ်ထားသည်သူမယားကိုကိလေသာစိတ်နှင့်ကြီးရှုသောသူသည်စိတ်နှလုံးထဲ၌ထိုမိမကိုပြစ်မာပြီဟုသခင်ယေရှုကတတိပေးသည်ဤကြမ်းမိုက်ကိုအစ်စတဲလီကသူများသားများကိုစိတ်ကူ၍ပြစ်မာခြင်းသည်ကာမေသူမိစ္ဆာကျူးလွန်သည့်တမကမငြိမ့်နိုင်သောတန်ရင်ပူလောင်းထဲ့ခြင်းနှင့်တူသည်ဟုဆိုသည်စိတ်နှလုံးကအပြစ်ကိုမွေးသည်ထိုအပြစ်ကိုအသက်ရှင်ရောလှုပ်ကျွင်းလေကာယကံမြောက်ကျူးလွန်သွားသည်အငယ်29မှ30ညညသောအရာမတွေးမိဘူးလို့သည်ထို့ကြောင့်သခင်ယေရှုကကုလအင်ကာစုံလင်စွာငရဲပြည်လာခြင်းထက်ကုလအင်ကာမပြည့်စုံဘဲကောင်းကင်နိုင်ငံတော်ဝင်ရောက်ခြင်းကပိုကောင်းသည်ဟုဆိုသည်ယေရှုစကားတော်အတိုင်းအသက်ရှင်နိုင်ကြသလားမကောင်းသောအကိုအင်ကာအစိတ်အပိုင်းကိုတကယ်ဖျက်ပစ်နိုင်သလားထိုစကားကိုအတွေးနယ်ချက်လေးဝိညာဉ်တစ်ခုထက်အသင်းသားတစ်ယောက်ကိုနှမျိုးရမည်လားထိုအပြစ်ဆိုမျိုးကိုမကြုံစကောင်းပါသက်ရှင်သောဝိညာဉ်တော်ကယုံကြည်သူများစင်ကြယ်သောတသက်ကိုစီပေးထားပါသည်ထို့ကြောင့်ယုံကြည်သူတိုင်းမိမိသက်တာကိုစည်းကမ်းတစ်ချစနစ်ရှိရှိနေထိုင်ဖို့လိုပါသည်။စလုံးလင်မယားပြည့်စဲခြင်းကအပြစ်တင်ခြင်းခန်းကြီးငါခန်းငယ်31မှ32အငယ်31ဓမ္မဟောင်းကာလတွင်လင်မယားကွာရှင်းပြည့်စဲခွင့်ပြုသည်တရားခန်း24ခန်းငယ်1မှ4ဤကျမ်းပိုက်တွင်မူမြောက်မထားသောမိမမလွယ်၍သခင်ယေရှုကအပြစ်တင်သည်နောက်မီလင်ခြင်းအပြစ်တန်သည်ဒေတန်ဖြစ်သည်တရားအခန်းကြီး22ခန်းငယ်22အဘဲကြောင့်ဆိုသောမနှစ်မြုပ်ဖွဲရာလူမျက်နာပြเสียမရှိသောဆက်ဆုပ်ယွန်ရှာပွဲရာဖြစ်သည်အငယ်32ခရစ်တော်၏နိုင်ငံတော်တွင်မူမာယုံသောအကြောင်းမှတပါအခြားသောအကြောင်းကြောင့်မိမိမယားနှင့်ကြွားသောသူသည်မိမိမယားကိုမာယုံစေ၏ဟုမိတ်ဆိုထားသည်ထိုစကားမှာမိမိမယားအားမြောက်မထားသောသူအဖြစ်သို့အသင်းအဓမ္မတွန်းပို့ခြင်းမဟုတ်အခြားအိမ်တော်ပြုရန်အသင်းစီကိုင်းခြင်းဖြစ်သည်ထို့သောအခြားသောအိမ်တော်ပြုခြင်းဖြင့်မာယုံသောသူဖြစ်စေသည်မိမိမယားဟောင်းအားမာယုံသောမိမဖြစ်စေုံသာမကထိုမိမ၏နောက်အိမ်တော်ဘက်ကလည်းသူများမယားပြစ်မာသောသူဖြစ်စေပါသည်လင်များကွာရှင်ပြတ်စေခြင်းနှင့်အိမ်တော်ပြတ်အားထိမ်များလက်ထက်ခြင်းအကြောင်းကိုဓမ္မတိကျမ်းနှင့်ရှုပ်ထွေးသောအမှုတစ်ခုဖြစ်ပေါ်ပြထားသည်အမေးရှိလေအဖြေရှိရကထိုဘာသာရက်ကိုအထောက်အကူပြုနိုင်ရန်ကျန်းစာကူညီကိုရယူကြည့်ကြပါစို့
ကွာရှင်းပြတ်စေခြင်းနှင့်နောက်အိမ်တော်ပြုခြင်းဖျားသခင်အကြံစီတော်ထဲတွင်ယောက်ျားများမိမိမယားကွာရှင်းပြတ်စေဖို့အကြောင်းမပါရှိပါတလင်တမယားစနစ်ကျင့်သုံး၍ထိုကျင့်လင်မယားဖွင့်တော်မူသည့်တည်ခြင်းတရားကသာပြတ်စေပါစေယောခန်းကြီးခုနှစ်ခန်းငယ်နှစ်မှသုံးဆိုတာသည်သခင်ယေရှုကလည်းထိုအကြောင်းကိုဖာရိရှဲများနားလည်သဘောပေါက်နိုင်ရန်မာခန်းကြီး၁၉ခန်းငယ်၄မှ၅တွင်အလေးအနက်ရှင်းပြထားသည်ဖျားသခင်ကလင်မယားကွာရှင်းခြင်းကိုမုံသည်မာလာခန်းကြီးနှင့်ခန်းငယ်၁၆ဟုဆိုရာတွင်တိမ်ကျွ၍ယေဘူးယဆိုခြင်းဖြစ်သည်ကွာရှင်းပြည့်စည်ခြင်းအားလုံးကိုမဆိုလိုပါဖျားရှင်ကိုယ်တိုင်ကဣသေလအမျိုးနှင့်ကွာရှင်းပြည့်စည်သည်ယောခန်းကြီး၃ခန်းငယ်ရှင်းအဘဲကြောင့်ဆိုသောဣသေလလူမျိုးတို့သည်သစ္စာမရှိကြဖောက်ပြန်၍ရုပ်ထုစင်တုကိုးကွယ်ကြသည်မသည်ခန်းကြီး၅ခန်းငယ်၃၁မှ၃၂နှင့်ခန်းကြီး၁၉ခန်းငယ်၉တွင်ကာမဖောက်ပြန်ခြင်းမှလွဲ၍လင်မယားကွာရှင်းပြည့်စည်ခြင်းကိုတားမြင်သည်မာခန်းကြီး၁၀ခန်းငယ်၁၁မှ၁၂နှင့်လူခန်းကြီး၁၆ခန်းငယ်၁၈တွင်မူချွတ်ရင်ချက်မထားကွာရှင်းခွင့်မပြုမိတို့ဆိုစီလင်မယားကွာရှင်းပြည့်စည်ခြင်းသည်နှစ်လုတ်ဖွယ်ရမှုမဟုတ်ပါလင်မယားကိစ္စဖောက်ပြန်လေကွာရှင်းခွင့်ပြုထားသည်ထို့သောကွာရှင်းကိုကွာရှင်းရမည်ဟုမဆိုလိုပါတချို့ကျမ်းစာပညာရှင်များကတကောခန်းကြီး၇ခန်းငယ်၁၂မှ၁၆တွင်မယုံကြည်သူအိမ်တော်ဘက်ကတောင်းဆိုလေကွာရှင်းရသည်ဟုထောက်ပြကြသည်ပေါလုကဤမူကိစ္စတွင်ရေးကြီးခွင့်ချက်ဝင်ထုတ်ဝင်ဖို့မဖြစ်ဘူးတတိပေးထားပြန်သည်စာရေးသူအနေနဲ့ရှမသန်ခန်းကြီး၅နှင့်၁၉ကိုချွင့်ရင်ချက်ထားခြင်းသည်နောက်မီလင်းခြင်းမှလွဲ၍ကွာရှင်းပြည့်စည်ခြင်းမပြုကောင်းဟုသဘောရသည်ဓမ္မသစ်ကျမ်းတွင်ချွင့်ရင်ချက်ထား၍ကွာရှင်းပြည့်စည်ခွင့်ပြုတော်လေနောက်ထပ်အိမ်တော်ပြုခြင်းကိုအလေးနက်မဖော်ပြပါထို့ကြောင့်မေးစရာရှိပါသည်ဓမ္မသစ်ကျမ်းတွင်နောက်တစ်ဖန်အိမ်တော်ပြုခြင်းကိုအပြစ်ကင်းစင်သည်ဟုမစီရင်ပါလူကိုယ်သာထိခိုက်စေပါသည်တဏှာဖြင့်လင်မယားကွာရှင်ခြင်းသည်နောက်ထပ်အိမ်တော်ပြုခွင့်ပေးခြင်းဖြစ်သည်လင်မယားအတူတူမနေခြင်းသည်လည်းအလားတူဖြစ်သည်ထိုကိစ္စနှင့်ပတ်သက်၍ကဲတင်ခြင်းမရမီလင်မယားကွာရှင်ကြလေမိတို့ရှိမည်နည်းဟုမေးစရာရှိလာသည်အတ္တသာပြောင်းလဲခြင်းမရှိမီကွာရှင်ခြင်းနှင့်နောက်ထပ်အိမ်တော်ပြုခြင်းသည်မတိနာမလည်း၍ပြစ်မှားခြင်းဖြစ်သောကြောင့်ခွင့်လွှတ်ပြီးသားဖြစ်သည်တေကောခန်းကြီးကြောင့်ခန်းငယ်၁၁ရှိကောရင်သူယုံကြည်သူများအကြောင်းကိုကြည်ပါအတ္တပြောင်းလဲခြင်းမရှိမီအပြစ်သားများကိုဒေသရအသင်းတော်များကလည်းမှတ်ယူခြင်းမပြုရထိုထက်ခက်သည်မှာအကြောင်းမခိုင်လုံပဲကွာရှင်းပြည့်စည်ပြီးနောက်အိမ်တော်ထပ်ပြုခြင်းဖြစ်သည်အသင်းတော်တွေပြန်လည်မိသာဖွဲ့ခွင့်ရှိပါသလားနောက်မီလင်း၍ကွာရှင်းခဲ့ကြသူများဟုတ်မဟုတ်အပေါ်တွင်မူတည်သည်ထို့သောဖျားရှင်သည်ငယ်တော်မူကိုကြီးစေသူမဟုတ်ပါစဉ်းစားစရာမှာထုံမိမအားခုကိုရမဲဖြစ်စေ၍ကလေးသူငယ်များမျက်စိသူငယ်နားသူငယ်ဦးမဲ့အိမ်မဲ့အဖြစ်ဆိုမျိုးမိသူမြင်ခြင်းမီနီစာရေးသူဤသဘောထားအရဆိုလေအမှန်တကယ်အပြစ်ဝင်ခံ၍နောင်တရကြလေအသိန်းတော်တွင်မိတ္တဟာယပြန်လည်ပါဝင်စဉ်သည့်သည်လင်မယားကွာရှင်ပြည့်စည်ခြင်းအကြောင်းရင်းမတူညီကြပါထို့ကြောင့်သင်တို့များကိုယ်တိုင်ကြားနာစစ်ဆင်သင့်သည်နှုတ်ဘတော်နှင့်အညီစီရင်ဆုံးဖြတ်သင့်သည်စလိန်ကြမ်းကြိမ်ခြင်းအားရှုတ်ကြခြင်းခန်းကြီးငါခန်းငယ်33မှ39အငယ်33မှ36ဘုရားသခင်နာမတော်ဟာမဟုတ်မမှန်ပဲချိန်ဆခြင်းမပြုရန်မောရှိပြညတ်တီကျမ်းကအချိန်ချင်းတားမြစ်ထားသည်ဘုရားသခင်သည်သင်သက်တည်ခံဖြစ်တော်ကြောင့်အမှန်တရား၌သာတိုင်တည်ရသည်ယူရများသည်ဘုရားသခင်နာမတော်ဟာမဟုတ်မမှန်သောနေရာတွင်ကျမ်းမချိန်မိစေရန်ကောင်းဝေမြေကြီးယေရုရှလင်ဦးကောင်းစသဖြင့်အစာထိုးဂရုသစ္စာပြုလေရှိကြသည်သခင်ယေရှုကထိုကဲ့သို့တိုက်တဲ့ကျမ်းချိန်ခြင်းအားအလင်းတားမြစ်သည်ဘုရားသခင်နာမတော်ဖြင့်ချိန်ဆခြင်းသည်၎င်းအထက်ဖော်ပြသောတစ်ခုခုအားတိုင်တယ်ခြင်း၎င်းမလုပ်ရပါကောင်းငင်သည်ဘုရားသခင်ပလင်တော်တည်ရာမြေကြီးသည်ခြေတော်ချရာယေရှုရှင်သည်ဘုရင်မင်းများစိုးစံရာမြို့တော်ဖြစ်သည်ဦးကောင်းသည်လည်းဖန်ဆင်းရှင်ဘုရားသခင်အားတိမတ်ကိုးကွယ်ရာဖြစ်သည်အငယ်39ခရိယံများအတွက်ကျမ်းကျင်ခြင်းသည်မလိုလားအပ်သောအမှုကိစ္စဖြစ်သည်ဟောက်မှန်လေမံကန်သည်ဥဝင်ခံ၍မဟုတ်မှန်လေမမကန်ပါဟုသာညင်းပင်ရသည်ထိုထက်ပို၍လုံ၍ပြောဆိုခြင်းသည်စာရဏတ်ဆိုအားနေရာပေးရာရောက်သည်ခရိယံတယောက်အနေနဲ့လိညာပြောဆို၍မူတာစကားဆိုစရာအကြောင်းမရှိပါဤကျမ်းမိုက်ကမိမိသိရှိသောအမှန်တရားကိုလည်းထိန်ချမ်းခြင်းမပြုဖို့သွန်သင်ထားပါသည်ထို့သောတရားရုံးတွင်ကျမ်းကျင်ထွက်ဆိုဖို့မတားမြစ်ပါသခင်ယေရှုကိုယ်တော်တိုင်ယေဘုရားဟိမင်းကြီးရှိတွင်တတ်သိခံခဲ့သည်ပေါလုသည်လည်းသူရေးသားသမျှသည်တမန်တော်ဖြစ်ကြောင်းဖျားသခင်ကိုတတ်သိခံကြိမ်ဆိုခဲ့သည်နှစ်ကောခန်းကြီး၁ခန်းငယ်23ဂါလာခန်းကြီး၁ခန်းငယ်20စာကွယ်ထိုထက်နှစ်မိုင်ပိုသွားအောင်ခန်းကြီး၅ခန်းငယ်38မှ42အငယ်38ပညာတရားကမျက်စိတစ်လုံးအစာမျက်စိတစ်လုံးသွားတစ်ချောင်းအစာသွားတစ်ချောင်းအယောပိယံထမြောက်ရာခိုင်း27 24
ဝေပြူရ2420တရားသူကြီး1921တွင်ပြထန်သာသည်ထိုပြမှုနှစ်ခုစလုံးအတွက်အပြစ်ဒဏ်ပြထန်ထားသည်ဓမ္မဟောကာလတွင်ထိုပြစ်ဒဏ်သည်တဦးချင်းစီရင်ရသည်မဟုတ်အောက်ဆိုသူအစိုးရကပြထန်စီရင်ခြင်းဖြစ်သည်အငယ်39-47ယေရှုသည်ထိုပြညတ်တရားနှင့်ပြဓာတလန်တန်တလန်ဖြစ်သည်တပည့်တော်များထိုသူရန်ကိုရန်ချင်းတုတ်မြတ်မှုမခိုင်းသည့်အပြင်ဝမ်းသာစွာလက်ခံမှုတုံတင်သည်မကောင်းသောလောကသားများအချင်းအတာလိုက်မလုရပွားတစ်ဖက်ကိုလာရိုက်လေအခြားတစ်ဖက်ကိုလည်းထိုးကန်ပါဟုဆိုသည်တင်းအကြီးကိုရ၍နစ်ချိုက်သဘောကြလေအပေါ်အင်းကြီးကိုလည်းထပ်ပင်းလိုက်ပါသူအထုပ်ဘိုးကိုတမိုင်ထန်းခိုင်းလေပိတစီနာမပြတ်နှမိုင်တိထန်းသွားပေပါအငယ်42ဤကျမ်းပိုက်တွင်ယနေ့ခေတ်ကာလနှင့်မကန့်ညီသောအရာတုံသင်ထားသည်တောင်းသောသူအားပေးလောချင်းကားလိုသူကိုလည်းမငင်းနှီးဟုဆိုသည်စူးစားပန်းစားရှာဖွေစုဆောင်ထားသောပစ္စည်းများကိုသူများပေးပစ်လိုက်လေမိတို့လုံမီနီတို့သောကောင်းကင်ဘနာကိုအာယုံစူးစိုက်သူမှန်လေဤကျမ်းစကားကိုလူလားနှိမ့်ချစွာလက်ခံပါလိမ့်မည်သခင်ယေရှုပြောသောလာတောင်းသူမှာအသက်ရှင်ဖို့မရှိမဖြစ်လိုအပ်သူဖြစ်ပါသည်ထို့သောဆိုလင်အမှန်တကယ်လိုအပ်မှန်မိသို့သိရှိနိုင်မည်နိအချောင်းခိုးလိန်လယ်လှဲ့ပြား၍အခေါက်ခေါက်အခါခါတောင်းရန်သူထက်ဘဝစွန့်စားဖို့အကူအညီတောင်းသူကိုဦးစားပေးဂရုဏာထားသင့်ပါသည်ဖရာသခင်စစ်လွတ်တော်သူသည်မဖြစ်နိုင်ဘူးဟုလူတွေကပြောတတ်ကြသည်လူဘဝတတ်တာကိုအသက်ရှင်သောဝိညာဉ်တော်ကသာလေထိန်းကျောက်လမ်းညွှန်နိုင်ပါသည်သခင်ပြသည်မတရားနှောက်ယှက်သူများကိုခွင့်လွတ်တကယ်သို့ယုံကြည်သူများကိုလည်းခွင့်လွတ်စေခြင်းသည်အငယ်39မတရားသူအငယ်40အနိုင်ကျင့်သူအငယ်4များကိုမေတ္တာပြခွင့်လွတ်ဖို့တုံသင်သည်အိမင်္ဂလာတရားသည်သခင်ပြ၏နမိုင်ခရီးသေးသနာဖြစ်ပါသည်စာမီဆွဲတင့်ရန်သူကိုချစ်လောခန်းကြီး9ခန်းငယ်43-48အငယ်43ခရစ်တော်၏နိုင်ငံတော်ပေါ်ဦးမှပေးရာတွင်မိမိရန်သူအားချစ်ခင်မိအကြောင်းသည်အခြားအကြောင်းအချက်များထက်ပိုမိုလေးနက်သည်ပြည့်ညတ်တရားကဤသို့လာများကိုမိမိအိမ်နီးနားချင်းများချစ်ခင်ဖို့ပြထန်သည်ဘွဲ့19:9ရန်သူများကိုမုန်တီးဖို့မပြထန်ဘူးတော့လေမုန်တီးသည့်စိတ်တဘောထားခင်းအောင်ကြသည်ထိုစကားမှာညီမနှိမ့်ဆက်ခြင်းခံရသောရှေးဦးကာလဖျားလူများ၏အကြောင်းဖြစ်သည်ဖျားသခင်၏ရန်သူများကိုအတိအလင်းစန့်ကျင်ခဲ့ကြသည်အငယ်44-49ယခုဓမ္မသစ်ကျမ်းတွင်မူမိမိရန်သူများကိုချစ်ဖို့မိမိအားညင်ပန်းနှိမ့်ဆက်သူများအတွက်ဆုတောင်းပေးဖို့သခင်ယေရှုကတုံ့ပြန်နေသည်ချစ်ချင်းဆိုသည်မှာစိတ်နှလုံးအားဖြင့်ချစ်ချင်းသာမဟုတ်စိတ်ရောကိုယ်ပါမေတ္တာပြသရန်ဖြစ်သည်ထိုချစ်ချင်းမေတ္တာသည်တာမန်မိတ်ဆွေများအားချစ်ချင်းနှင့်တန်ဖိုးမတူညီပါအဘဲကြောင့်ဆိုသောအခြားသူများသည်မိမိအားမုန်သည့်သူအနည်းပေးသူများမဟုတ်တဘာဝလုံးချစ်ချင်းမေတ္တာကျေးဇူးတော်နဲ့ရှင်သောမေတ္တာသာလေဘုရားသခင်အလိုတော်ရှိသောမေတ္တာဖြစ်သည်မိမိကိုယ်ကိုမိမိချစ်တကယ်တော့မချစ်နိုင်လေဆုလက်ဆောင်မရှိပါအခွန်ကမ်းချစ်ခြင်းမေတ္တာမျိုးရှိဖို့သခင်ယေရှုကတုံ့ပြန်ပါသည်ချစ်ခြင်းမေတ္တာသည်တုံ့ပြန်အကျိုးမျှော်ကိုခြင်းမရှိပါထိုချစ်ခြင်းမေတ္တာများသည်ကဲတင်ခြင်းမရှိသူ၏မေတ္တာသာဖြစ်သည်ထို့သောချစ်ခြင်းမေတ္တာမျိုးထားရှိလျှင်လောကသားများ၏ချစ်ခြင်းမေတ္တာနှင့်ထူးမခြားနာဖြစ်သွားသည်ယုံကြည်သူသည်လောကသားများနှင့်တန်းတူမဖြစ်နိုင်ပါကောင်းသောမှုရာကိုပြု၍မကောင်းသောတုံ့ပြန်မှုရရှိကြလျှင်လည်းစိတ်ညူညင်စရာမရှိပါ။ကောင်းကင်နိုင်ငံရှိအဘခမီးတော်၏သားများကိုအခေါ်ခံရသည်။မကောင်းသောတုံ့ပြန်မှုခံရခြင်းသည်ဖျားသားတော်ဖြစ်သည့်နိလန့်ဟုမဆိုပါ။ဖျားသခင်၏သားဖြစ်ကြောင်းပြသခွင့်ဖြစ်သည်။ဖျားသခင်သည်ကောင်းသောမှုနှင့်မကောင်းသောမှုရာအလုံးခွဲခြားမလုပ်တတ်ပါ။အတူတူနေသားမိုးရွာစေပါသည်။တင့်တဲ့ရောက်ပတ်စွာခံစားကြရပါသည်။အငယ်48ထို့ကြောင့်ကောင်းကင်ဘုံ၌ရှိတော်မူသောတင်တို့အပါသည်စုံလိသည့်ဤသူတင်တို့လည်းစုံလိခြင်းရှိကြလောဟုဆုံးမဩဝါဒအားဖြင့်ဤသင်ခန်းစာကိုနှိကုံချုပ်ထားသည်အလင်းတည်းရှိသာသမီတိုင်းစုံလိခြင်းဟုသောစကားကိုနားလေကြပါသည်အပြစ်ကင်းစင်ခြင်းအနာအဆာမရှိခြင်းကိုမဆိုလိုယခင်ကျမ်းပိုက်တွင်မိမိရန်သူကိုချစ်ဖို့ညီမသူကိုဆုတောင်းဖို့မိတ်ဆွေရန်သူမခွဲခြားသာသူညီမျှချစ်ခင်ဖို့တုံ့သင်ထားသည်ထို့ကြောင့်မျက်နှာသာလိုက်ခြင်းမရှိဘဲရင့်ကျက်သောဝိညာဉ်တတ္တာဖြင့်အားလုံးတန်းတူထားဖို့ဖြစ်သည်ထို့ကြောင့်မျက်နှာသာလိုက်ခြင်းမရှိဘဲရင့်ကျက်သောဝိညာဉ်တတ္တာဖြင့်အားလုံးတန်းတူထားဖို့ဖြစ်သည်